ရှင်ဒီနေ့ကတော့ဒီကနေ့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 
ဆရာဝန်မလေးတယောက်ဖြစ်ပေမယ့်အနုပညာလုပ်တွေကိုဒါဒီဇိုင်းမဲ့မဲ့လုပ်ကိုင်းလျက်ရှိတာပဲဖြစ်ပါတယ်တရုတ်ဆောင်ပိုင်ဖြူသူဟာ2021ခုနှစ်နိုင်ငံရေးပဋိပက္ခတွေကြားမှာသူမယုံကြည်ရာနည်းပညာလမ်းကြောင်းကိုဒီဇိုင်းမဲ့မဲ့ရှောင်းလန်းရင်နာမည်ကြီးမြင့်သမီးဂုံပုံနဲ့သူမရဲ့မိသားစုဝင်တွေကိုပါလက်လွတ်ခဲ့ရတာဖြစ်ပါတယ်တရုတ်ဆောင်ပိုင်ဖြူသူဟာဆရာနာရှင်လူတစုကိုစန့်ကျင်တော်လှန်ခဲ့တာကြောင့်ခင်မွန်ဖြစ်သူဒါရိုက်တာနာကြီးနဲ့အတူဘေးလွတ်ရာကိုပုံရှောင်နေခဲ့ကြရာယနေ့ချိန်ထိနေအိမ်သို့ပြန်လာနိုင်ခြင်းမရှိသေးတာလည်းဖြစ်ပါတယ်တရုတ်ဆောင်ပိုင်ဖြူသူကတော်လန်ရေးအလုပ်လုပ်ခဲ့တာကြောင့်မိသားစုတွေနဲ့အလံဝေးသွားခဲ့ပြီးသူမရဲ့အချစ်ဆုံးညီမလေးဖြစ်တဲ့နိုင်ဖြူဦးရဲ့မင်္ဂလာပွဲကိုတော့တက်ရောက်လာနိုင်ခြင်းမရှိတာပဲဖြစ်ပါတယ်။နိုင်ဖြူဦးကလည်းသူမရဲ့မင်္ဂလာပွဲကိုမိသားစုအစုံအလင်းနဲ့ပြုလုပ်ခဲ့တာဖြစ်ပြီးအမဖြစ်သူပိုင်ဖြူသူနဲ့ခဲဟုတ်ဖြစ်သူဒါရိုက်တာနာကြီးတို့ကတော့ပါဝင်လာခြင်းမရှိခဲ့တာလည်းဖြစ်ပါတယ်။တရုတ်ဆောင်ပိုင်ဖြူသူဟာသူမရဲ့ညီမလေးနိုင်ဖြူဦးကိုအရန်စစ်တဲ့သူဖြစ်ပေမယ့်တော်လန်ရေးလုပ်တွေကိုစတင်လုပ်ကိုင်းခဲ့ကလေးကညီမလေးအကြောင်းကိုလည်းဖွင့်ဟပြောခြင်းမရှိတော့တာတွေ့ရပါတယ်။ပရိသတ်တွေကတော့အရန်ချစ်ကြတဲ့ညီမနှစ်ယောက်ကိုအရင်လိုပျော်ရွှင်စွာတွေ့မြင်နေချင်းကြတာလည်းဖြစ်ပါတယ်။နိုင်ငံရေးအမြင်အရသဘောထားတွေမတိုက်ဆိုင်တာကြောင့်ပဲညီမနှစ်ယောက်အခုလိုကွဲလွဲသွားရတာလားဆိုပြီးပရိသတ်တွေကလည်းတော်တော်လေးကိုစိတ်မကောင်းဖြစ်ခဲ့ကြရပါတယ်။ဘလိုပဲဖြစ်ဖြစ်ပါတရုတ်ဆောင်ပိုင်ဖြူသူရဲ့ညီမလေးဖြစ်တဲ့နိုင်ဖြူဦးကိုလေချစ်ရတဲ့သူနဲ့မင်္ဂလာသက်တမ်းကြာရှည်စွာပေါင်းဖက်နိုင်ပါစေလို့ပရိသတ်ကြီးကဆုတောင်းပေးခဲ့ကြပါအောင်နော်